Brand Street Brew က California Brew နဲ့ပေါင်းစပ်ထားပြီးအမြင်တတ်မြင်မှားစွာပါဝင်တော့ One Man ကိုကျန်းမာလှပပေးရပေါ့ပြီးတော့အသားအယူကြီးနေသေးလေ Brand Street ညရင်တောက်လိုက်မင်္ဂလာပါနဲ့ခင်ဗျာရှင် 7TV ကနေပြီးတော့နေ့စဉ်တက်ဆက်ပေးနေတဲ့ Facebook တခွင်ခန်းကနေပြန်လည်ကြိုဆိုလိုက်ပါတယ်။လက်ရှိလူမှုကွန်ရက်ဆက်မျက်နှာထပ်မှာရေမဆလူပြောင်းရနေတဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်။ပထမဆုံးအကြောင်းအရာတစ်ခုအနေနဲ့ကတော့ဆိုင်းလူခေဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတဲ့အဲလူမျိုးတွေရဲ့ရွာပရာဟိတာခရီးကျန်းဆိုတဲ့အကြောင်းအရာကိုဦးဆုံးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီပို့စာဆိုလို့ရှိရင်တော့လူပေါင်း 9,400 ကနေပြီးတော့ live ပြုလုပ်ထားပြီးတော့ပြန်လည်မျှဝေသူ 6,000 ကျော်သွားပြီလည်းဖြစ်ပါတယ်။ comment ဟာဆိုလို့ရှိရင်လည်း 4,500 ကျော်ရှိတာကိုလည်းတွေ့ရပါတယ်။ဒီခရီးစဉ်အကြောင်းနဲ့ပတ်သက်ပြီးတော့ဆိုင်းလူခေးဆိုတဲ့အကောင့်ပိုင်ရှင်ကတော့တပုံရင်းစီနဲ့အကြောင်းအရာများကိုလည်းထေချာရှင်းပြထားတာကိုလည်းတွေ့ရပါတယ်။ဒီခရီးစဉ်ကတော့အရန်ကိုခက်ခဲကြမ်းတမ်းခဲ့ပါတယ်။ကျိုင်းတုံမြို့နယ်အတွင်းမှာရှိတဲ့ဒီရွာလေးကိုကျိုင်းတုံမြို့ပေါ်နေတဲ့သူတွေတောင်ဆယ်ယောက်ပြည့်အောင်မရောက်ဖူးပါဘူး။ဓနုတယောက်အနေနဲ့စိမ့်လက်တောင်နဲ့ပရာဟိတာစီစဉ်မှုနဲ့ဒီရွာလေးကိုရောက်ရှိလေ့လာခွင့်ရရှိပါတယ်ဆိုပြီးတော့တပုံအနေနဲ့အတူတင်ထားတာကိုတွေ့ရပါတယ်။ဆက်လက်ပြီးတော့ရှုစားပေးပါအောင်ရှင်။ဆက်လာပြီးတော့ဟာသာဗီဒီယိုလေးတစ်ခုကိုတင်ပေးခြင်းပါတယ်ဒီဗီဒီယိုလေးကတော့ဟာသာစာအုပ်ဆိုတဲ့ Facebook စာမျက်နှာကနေပြီးတော့တင်ထားတာဖြစ်ပါတယ်ဘဝကရုပ်ရှင်မဟုတ်ဘူးအမေးဆိုပြီးတော့ရည်စရာဗီဒီယိုဖိုင်လေးပါဒီဗီဒီယိုဖိုင်ဟာဆိုရင်တော့လက်ရှိမှာလူပေါင်း 19,000 ကနေပြီးတော့ချစ်ရှုထားတာကိုလည်းတွေ့ရပါတယ်ဆက်လာပြီးတော့ချစ်ရှုပေးပါအောင်ရှင်ဗီဒီယိုအားကြားလာလာပဲပြီးတော့ဟိုအားပေးနေနေအဲ့ဒါမထားဘူးလေဒါထားလို့လေဒါခေါ်လာရမလားเดี๋ยวๆนี่สิไม่รู้จักเหรอขออ่ะยืนไม่หมูแล้วไม่รู้ตัวเนี่ยอเมียกูทั้งเนี่ยกองมาเนี่ยจ่อแล้วให้มันซุเอ๊ะจ้ะกูอยากจ่อเลยเนี่ยกูไม่บ้ามาเกี่ยวกินนะอาจารย์ไม่อยากกินไปนะอาจารย์กูใจหน่ะหมูอเมียกูไอ้ตรงนี้อเมียสะพัดเนี่ยเลยเนี่ยกูไม่ต้องเห็นนะกูอยากกินเมื่อไหร่ก็ได้ยายนี่นี่ละสกาวจังอเมยอ่ะห่องนี่จ้องน้องดาวจังซ้อมแม่กูนี่จ้องไปบ่าตัวไหนๆนี่เป็นยินดีแก่โอเคเนี่ยเออเป็นเออยะเสร็จแล้วဒီဗီဒီယိုဖိုင်ဟာဆိုရင်တော့အခုလက်ရှိမှာလူပေါင်း 900 ကျော်ကနေပြီးတော့ပြန်လည်မျှဝေထားတာကိုတွေ့ရပါတယ်ဒီဗီဒီယိုဖိုင်ရဲ့အောက်မှာ Facebook သုံးဆဲသူတယောက်ကမှတ်ချက်ပြုထားတာဆိုရင်တော့လုတ်เสียရမရှိအမေကိုစနေတယ်အမေကချစ်ဖို့ဘလောက်ကောင်းလိုက်လဲတငယ်ချင်းတွေအားလုံးကိုခေါ်လာခဲ့သူချက်ထားတာကြွေးမယ်တဲ့ချစ်စရာအပြောလေးတွေကို့အမေကိုလည်းလွမ်းလိုက်တာသိပြီးရင်ပြန်စကားပြောလို့မရတော့ပါလားနော်ဆိုပြီးတော့မှတ်ချက်ပြုထားတာကိုတွေ့ရတယ်လို့ပဲနှင်းစီလွင်ဆိုတဲ့အကောင့်ပိုင်ရှင်ကတော့သူမရဲ့အမေကိုမန်းရှင်းခေါ်လာပြီးတော့ဘဝကရုပ်ရှင်မဟုတ်ဘူးမေမေရေကျမနှလုံးသားကိစ္စကျမဘာသာဆုံးဖြတ်ပြရစေဆိုပြီးတော့စထားတာကိုလည်းတွေ့ရပါတယ်ဒီနေ့တော့ Facebook တခင်ကဏ္ဍကတော့တလောက်ပါပဲရှင်ချစ်ရှုပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်